ဒီနေ့ဇူလိုင်24ရက်မှာဖတ်ရှုမယ်ဧဝံဂေလိကျမ်းကြလေးကတော့ရှင်လူကာခန်းကြီးစတိအငယ်တင်မ13ချိပဲပါဝင်ဘုရောတိတနိယာနိုင်ဆူတောင်းပက္ခနာပြုတဲ့ရှိတော်မူ၏ဆူတောင်းရပြီးတော့အခါကရောဤတပည့်တော်တို့ကတခင်ဖေယယောဟန်နီသူဤတွင်များကိုဆူတောင်းရန်တင်ပေးတကယ်ကိုတပည့်တော်ရုပ်ကိုလည်းတင်ပေးတော်မူပါဟုလျှောက်ထားလေ။ကိုရောကလည်းသင်တို့ဆူတောင်းသောအခါယေဆုကြားရမည်က။အိုအဖာကိုရော၏နာမတော်အားယုတိလေးမျက်ချင်းရှိပါစေတော့။ကိုရော၏နိုင်ငံတော်သည်ရောက်ပါစေတော့။တနေ့တာလိုအပ်သောအစားအစာကိုကျွန်ုပ်တို့အားနေ့စဉ်ပေးတော်မူပါကျွန်ုပ်တို့ကိုထိခိုက်ကျွလွန်သောသူတို့၏အပြင်းများကိုကျွန်ုပ်တို့ခွင့်လွှတ်တည်သူကျွန်ုပ်တို့၏အပြင်းများကိုလည်းခွင့်လွှတ်တော်မူပါနောက်ဆက်ခြင်း၌ကျွန်ုပ်တို့မကြောက်စေတော်မူပါနှင့်ဟုသူတို့အားမိန်တော်မူ၏ထိုနောက်ကိုရောသည်သူတို့ထံတွင်တစုံတစ်ယောက်၌မိတ်ဆွေရှိ၍သူသည်ထိုမိတ်ဆွေထံသို့ညသကောင်ရန်အချိန်၌သွားပြီးလျှင်အဆွေကျွန်ုပ်အားပေါင်မောတောင်းလောင်းခြင်းငါပါအကြောင်းမူကားကျွန်ုပ်၏ဧည့်သည်သည်ခရီးဝေးမှလာ၍ကျွန်ုပ်၌သူကိုတည်ခင်းရန်အခန်းစရာမရှိပါဘူးဆိုလေအိမ်ရှင်ကကျွန်ုပ်ကိုမနှောက်ရှက်ပါနဲ့တကားကိုပိတ်ထားလိမ့်ပြီကျွန်ုပ်ဤသားသမီးတို့သည်လည်းကျွန်ုပ်နှင့်အတူအိယာဝင်ကုန်ကြပြီကျွန်ုပ်သည်အိယာမှထား၍သင်အားမိတိယာကိုမှမပေးနိုင်ပါဘူးအိမ်တွင်မှပြန်ဖြေလိမ့်မည်တို့တော်တင်တို့အားငါဆိုသည်ကတို့သူသည်သူဤမိတ်ဆွေဖြစ်ခြင်းကြောင့်အင်ရှင်သည်အိယာမာထား၍သူကိုတစုံတစ်ခုပေးမည်မဟုတ်တော်လဲထိုသူဤထတလဲလဲတောင်းခံမှုကြောင့်အင်ရှင်သည်အိယာမာထား၍ထိုသူအလိုရှိရာမန္တမယကိုသူအားပေးလိမ့်မည်ထိုကြောင့်တင်တို့အားငါဆိုသည်ကတောင်းကြလောတောင်းလျင်တင်တို့အားထိုရာကိုပေးလိမ့်မည်ရှားကြလောရှားလျင်တင်တို့တွေးလိမ့်မည်ခောက်ကြလောခောက်လျင်တင်တို့အားဖွင့်ပေးလိမ့်မည်အကြောင်းမူကားတောင်းသောသူတိုင်းရ၏ရှားသောသူတိုင်းလည်းတွေ့၏တကားခောက်သောသူအားလည်းဖွင့်ပေးလိမ့်မည်တင်းတို့တွင်မိတိဖခင်သည်မိမိဤသားကငါကိုတောင်းလျင်မွေကိုပေးမည်နီတာပြစ်သူကကျုပ်ကိုတောင်းလျင်မိတိဖခင်ကကင်မီကောက်ကိုပေးမည်နီတို့ဖြစ်၍ဆိုးမိုက်သောတင်းတို့ပင်လျင်ကောင်းသောအရာများကိုတင်တို့၏သားသမီးများအားပေးတတ်ကြပါကကောင်းကင်ဘုံရှင်တင်တို့ဖသည်မိမိထံတောင်းဆောက်သူတို့အားဝိညာဉ်တော်များကိုပို့၍ပင်ပေးတော်မူလေမည်မဟုတ်လားဟုမိန်တော်ဒီဒီကဖျားသခင်၏လောကဘက်တော်ပြီသန္တာထဆုချက်ကလေးကိုဆက်လက်ဖတ်ကြားပြပါမယ်။ဖန်ဆင်းခံအရာတတော်အားလုံးရဲ့ဘယ်လိုပျက်စီးခြင်းကိုမှဖရာသခင်အလိုမရှိပါ။စတင်ဖန်ဆင်းကလေးကမိမိရဲ့ချမ်းသာတုခအများဝေခံစားရန်ရည်ရွယ်ပြီးဖန်ဆင်းခဲ့တာဖြစ်ပါလေ။ဒီနေ့ဖတ်ရှုရတဲ့ကျမ်းစာထဲမှာပထမကျမ်းစာထဲမှာတောရုံမျိုးနဲ့ဂေါမောရာမျိုးတို့ဟာမကားမှုဒုစရိုက်တွေနဲ့ပြင်းနေပြီး၎င်းတို့ရဲ့မတရားမှုနဲ့ဖောက်ပြန်ပစ္စည်းမှုတွေဟာလူနယ်ဖျားနှစ်ဦးစလုံးအတွက်
ဆဆုပ်ဖွဲကောင်းတဲ့အဆင့်တစ်ခုကိုရောက်နေပြီးမို့ဒီမျိုးနှမျိုးကိုဖြစ်စည်းပြရတော့မယ်။ဒါပေမဲ့လည်းဒီမျိုးကြီးတွေကိုဖြစ်စည်းရတဲ့အခါအပြစ်ရှိသူတွေနဲ့အတူအပြစ်မဲ့သူတွေပါရောနောဖြစ်စည်းခံရမှာကိုစိုးရင်ခဲ့တဲ့အာဗရာဟံကသခင်ဘုရားစီမှာဈေးစစ်ခဲ့ပါတယ်။အပြစ်မဲ့သူဆယ်ယောက်ရှိနေခဲ့ရင်တောင်ဒီမျိုးတော်ကိုချမ်းသာပေးဖို့တောင်းပန်ခဲ့ပါတယ်။ဒါကိုသုံးသပ်ကြည့်မယ်ဆိုရင်ဘုရားသခင်ဟာဖြစ်စည်းဖို့တဲ့စင်တန်စေသူအပြစ်မဲ့သူအ ਨੇ စုဖြစ်နေရင်တောင်မှသူတို့ကိုဦးစားပေးစဉ်းစားပေးသူသူတို့မျက်နာကိုထထားဆာနာသူဖြစ်ကြောင်းတွေ့ရပါတယ်။ဒါပေမဲ့လည်းတော်တော်မျိုးနဲ့ဂေါမောရာမျိုးမှာအပြစ်မဲ့သူ10ဦးတောင်မရှိတဲ့အတွက်လောတာမိသားစု၄ဦးကိုသာကဲ့ထုတ်ပြီးမြို့တော်ကိုကံမင်းနဲ့ဖြစ်စည်းခဲ့ပါတော့တယ်။ဒီနေ့ကျွန်ုပ်တို့နေထိုင်တဲ့ကဘာကြီးဟာလေမြို့ပြစနစ်တွေအင်မတန်ထွန်းကားနေကြပြီးမဲ့ကိုချင်းတရားနဲ့ဇာရိတာပိုင်းဆိုင်ရာမှာတွေ့တော့အားနည်းလာတာမှုအဖြစ်ဖြစ်နဲ့တော်တော်ကိုဘောမရမျိုးနဲ့တွေ့ရပါတယ်။အခြားသူများအပေါ်မှာစာနာစိတ်ထားခြင်းတဲ့မိမိဘဝတိုးတက်မြင့်မားရေးကိုသာပို့ပြီးအလေးထားလာကြပါတယ်။တရားမြတ်တာမှုကိုငွေနဲ့ဝယ်နေကြပြီးကိုခြင်းတရားဖောက်ပြန်မှုတွေကိုလွတ်လွတ်လပ်လပ်ကျူးလွန်နေကြပါတယ်။ဒီနေ့ငင်းနေလို့အနှုတ်ရအလုံးနာတဲ့ရက်တွေမှာတောင်ဖျားချောင်းသွားပြီးဖျားအတွက်အချိန်ပေးဖို့တဲ့အပျော်ပါနဲ့ကလပ်တွေမှာအချိန်ပေးပြီးအပျော်ခရီးတွေသာစီစဉ်တတ်ကြပါပဲ။ဖျားအတွက်ချိန်ရှာပြီးဖျားချောင်းသွားဆူတောင်းနေသူတွေဟာအင်မတန်မှခရုံးချင်းနဲ့တိတိတတ်တကြီးကိုကြာစင်းနေပါလေ။ယောဝိတုတွေရဲ့လွမ်းမိုးမှုအောက်မှာဖျားတရားဟာအတော်လေးစည်းပေါ်လာပြီးဓာမိုးတွေကြာလာနေတာကျွန်ုပ်တို့စဉ်းစားသုံးသပ်ဖို့လိုနေပါပြီ။ဒီနေ့ဒီလိုခေတ်ကာလမှာဘုရားသခင်နဲ့ပေါင်းဆက်ပြီးကဘာကြီးအတွက်အာဗရာဟံလိုဆူတောင်းပေးနေသူအနှဲငယ်ကိုကျွန်ုပ်တို့ယေရှုတင်ရပါလိမ့်မယ်။သူတို့ရဲ့ဆူတောင်းတဲ့နေ့ဂျာဝင်တောင်ဆောင်အတနာခံမှုတွေကြောင့်ကျွန်ုပ်တို့ကဘာကြီးပျက်စီးခြင်းကနေအခုချိန်ထိလွမြောက်နေတာလည်းဖြစ်နေနိုင်ပါတယ်။ရာသခင်ဟာကျွန်တော်စိတ်ရှိသူဖြစ်ပါတယ်။ခရစ်တော်ဘုရားကလည်းတောင်းကြလို့တောင်းလင်းရလိမ့်မည်။ရှားကြလို့ရှားလင်းတွေ့လိမ့်မည်။တကားကိုခောက်ကြလို့ခါလျင်ဖွင့်ပေးလိမ့်မည်လို့အတီအလင်းတိုက်တွန်းနေပါတယ်ကျွန်ုပ်တို့ကိုယ်တိုင်နဲ့ကဘာကြီးကိုဆူတောင်းခြင်းနဲ့အတူတူကဲ့တင်ကြပါစို့ဒီပိုင်းလေးကိုစောင့်ကြည့်နားထောင်ပေးသူအရောက်တိုင်းစီကိုဘုရားသခင်ကောင်းကြီးမင်္ဂလာတောင်းလောင်းတော်မူပါစေတော့အာမင်